အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြည်သက်တွေအားလုံးလည်းမင်္ဂလာပါနေ့စဉ်ညတိုင်းကျွန်တော်တင်ဆက်ပေးနေတဲ့ဒါနောက်ဆုံးရအားကစားသတင်းပါတော့နောက်ဆုံးရအားကစားသတင်းကြောင့်ပြောရင်းနဲ့ Manchester United ရဲ့နီးပြရန်ရက်ကတော့ Newcastle နဲ့ပွဲအပြီးမှာသူကစားမတွေရဲ့ခြေစွမ်းပိုင်းစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအားလုံးကိုသဘောမကျဘူးလို့သူဝန်ခံခဲ့တယ်ဒါ physical battle တွေမှာလုံးဝမနိုင်သလိုသူတို့အသင်းကကြန့်ခိုင်မှုပိုင်းမှာ Newcastle ကိုလုံးဝမရှင်းနိုင်ခဲ့ဘူးလို့ပြောခဲ့သလို16ရက်တိတိဘောလုံးမကစားရပဲအနားရနေတဲ့အသင်းအနားရတယ်ဆိုတာလည်းကိုဗစ်ဖြစ်တာလည်းပါတာပေါ့ဒါပေမဲ့ပွဲတွေဇက်တိုက်ကန်ရတဲ့ Newcastle ကိုကြန့်ခိုင်မှုပိုင်းမရှင်းနိုင်တာတော့ဒါတော့တော်တော်လေးတော့မေးကိုထုတ်စရာဖြစ်တယ်ဒါ United အနေနဲ့စောင့်ရသည့်ဈေးကွက်မှာဘယ်ကစားမတွေကိုခေါ်သိမ်းလဲဆိုတာတော့မေးခွန်းထုတ်စရာဖြစ်သွားပြီဒီနေရာမှာ Tottenham Hotspur က AC Milan အသင်းရဲ့ကွင်းလက်ကစားမ Frank Kessie ကိုလိုက်နေတယ်လို့ဆိုပြထားတယ် United ကစိတ်ဝင်စားတယ် Arsenal ကလည်းစိတ်ဝင်စားတယ် AC Milan ကစားမကဒါ AC Milan မှာရတဲ့လောက်ခလာစာနှစ်ဆပေးရင်အသင်းပြောင်းမယ်လို့ပြောထားပြီးတော့ Spurs နီးပြကလိုချင်တယ်လို့ဆိုထားတယ်လက်ရှိမှာ Newcastle ရဲ့နီးပြ Eddie Howe ကတော့Spark ကစားမဖြစ်တဲ့ Daily Alley ကိုခေါ်ဖို့စိတ်ဝင်စားမှုမရှိဘူးလို့ပြောထားတယ်။ Spark ကိုယ်တိုင်ကဒီကစားမကို offer ပေးတယ်ခေါ်ချင်ရင်ခေါ်လို့ရတယ်။ဒါပေမဲ့ပြဿနာကကစားမရဲ့ကွင်းတွင်းထက်ကွင်းပြင်ပါကပုံစံနေနောက်သူ့ရဲ့ဒါဇယိုက်တွေကိုမကြိုက်တဲ့ကြောင့်ခေါ်ယူမှာမဟုတ်ဘူးလို့ဆိုထားပါတယ်။ Chelsea အသင်းကလည်းလက်ရှိမှာ Leeds United ရဲ့တောင်ပံကစားမ Rafinha ကိုလိုချင်တယ်လို့ဆိုထားတယ်။ Rafinha ကဘိုင်မြူးနစ်ကိုပြောင်းပြီးဆိုပြီးတော့သတင်းထွက်ခဲ့တယ်။ဂျာမန်မီဒီယာတွေမှာတော့ဘိုင်ယန်ကယူရိုတန်း90နဲ့ခေါ်နိုင်တယ်လို့ဆိုထားပေမဲ့ Chelsea က Leeds United ရဲ့ကွင်းတောင်ပံကစားမကိုဘိုင်ယန်လီဗာပူးတို့နဲ့အတူလိုချင်တယ်လို့ဆိုထားပါတယ်။ Chelsea ရဲ့ကွင်းလက်ကစားမဒီ Chelsea အသင်းရဲ့တောင်ပံကစားမ Rich James ကိုဒါ Real Madrid ကလိုချင်တဲ့အတွက် Eden Hazard အလိုက်ပေးကမ်းလှမ်းထားတာလည်းရှိတယ်ဆိုတော့ Chelsea အနေနဲ့ဘယ်လိုပုံစံနဲ့ရှိမလဲတော့မသိဘူးလက်ရှိနေထားရ Chelsea ကစားမတွေကိုလိုချင်တယ်တစ်ဖက်မှာတော့ Antonio Rudiger ကဒီသူ့ရဲ့ကလပ်အသင်းအသစ်အနေနဲ့သူ့ကိုယူရို12တန်းပေးရင်သူ့အနေနဲ့လက်ခံသွားမယ်လို့ပြောတယ် Chelsea ဘက်ကစာချုပ်သစ်ကိုကမ်းလှမ်းထားဖို့ရှိတယ်ဒါပေမဲ့စာချုပ်သစ်မှာ Rudiger ကလက်ရှိမှာ6တန်းခွဲရနေတယ်เนาะအဲ့ဒါကိုသူက8တန်းခွဲပေးထားပေမဲ့သူကတော့ဒါ12တန်းထိလိုချင်တယ်လို့ပြောတယ် Real Madrid ကတော့အဲ့ထက်ပိုမပေးနိုင်ဘူးလို့ပြောထားပါတယ် Real ဟာ Haaland ကိုလေခေါ်ချင်တယ် Haaland ကိုရဖို့အတွက်သူတို့ဘက်ကကြိုးပမ်းနေတဲ့အချိန်တကယ်လို့ Haaland မရခဲ့ရင်တော့သူတို့ဘက်ကဒါ Fiorentina ရဲ့တိုက်စစ်မှုဒူဆန်ဗလာဟိုဘက်ကိုလိုခေါ်ချင်တယ်လို့ဆိုထားပါတယ်။နျူကာဆယ်ကတော့ဘာဆိုနာရဲ့နောက်ခံလူဆမ်မွယ်ဦးတီတီကိုလိုချင်တယ်လို့ဖော်ပြထားတာလည်းရှိတယ်။တစ်ဖက်မှာတော့ဘာဆိုနာကဖီလစ်ကိုတီဂျိုကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးတော့တစ်ဖက်ကလည်းဘာဆိုနာဘက်ကနောက်ထပ်ကစားမတွေခေါ်မယ်လို့လည်းဆိုထားတယ်။တစ်ချိန်တည်းမှာပဲပြင်သစ်ကလပ်လိုက်လီလီကတော့သူတို့ရဲ့နောက်ခံလူစတီဗ်ဘိုမန်ကိုရောင်းချတော့မယ်ဒီကစားမကိုနျူကာဆယ်ကလိုချင်တယ်လိုင်လီကပေါင်တန်း30ရရင်ရောင်းမယ်လို့ဆိုထားတယ်လိုင်လီရဲ့ကွင်းလက်ကစားမရီနာဒိုဆန်ချက်အပါဝင်တိုက်စစ်မှုဂျိုနာသန်ဒေးဗစ်ကလည်းအာဆနယ်ကခေါ်ချင်နေတယ်အာဆနယ်အသင်းကတော့သူတို့ရဲ့အသင်းကောင်းဆောင်အဘာမီယန်ကိုထုတ်ဖို့မထုတ်ဖို့မပြောထားပေမဲ့သူတို့ရဲ့နောက်ထပ်တိုက်စစ်မှုဖြစ်တဲ့လာဂဇက်ကတော့စာချုပ်တက်တန်းတိုးမှာမဟုတ်တော့ဘူးလို့ဆိုထားပါတယ်တိုရီနိုရဲ့တိုက်စစ်မှုဘယ်လော့တီကတော့ယာဒီဂုံမှာအသင်းကထွက်မှာဖြစ်ပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်မယ်လို့ဆိုထားပါတယ်မန်ချက်စတာယူနိုက်တက်ကလည်းဒါဒီလက်ရှိမှာဒီအပြောင်းရွှေ့ဈေးကွက်ဖွင့်တာနဲ့ကွင်းလက်ကစားမတယောက်ကိုခေါ်မယ်လို့ဆိုထားတယ်လက်ဒရောနေထားရ United ကရောင်းချရမယ့်ကစားမတွေအများကြီးရှိနေတယ်လို့ဆိုထားတာလည်းရှိတယ်တစ်ချိန်တည်းမှာပဲဒါလက်ရှိနေထားရလီဗာပူးအသင်းကကလော့ကိုယ်တိုင်ကဒါဆာလက်ရဲ့စာချုပ်အမြန်ဆုံးဖြစ်ဖို့သူတောင်းဆိုထားတယ်မိုဆာလက်ကလက်ရှိချိန်ဒီစာချုပ်တစ်တန်းကိစ္စကမထင်မှတ်ဘဲနဲ့အချိန်ကြာတဲ့အချိန်မှာ United ကတော့အမြန်ဆုံးမိုဆာလက်ရဲ့စာချုပ်ကိုဖြစ်ဖို့ဒီတောင်းဆိုထားတယ်ဆိုပြီးသတင်းတွေလည်းတက်နေတယ်တစ်ဖက်မှာတော့ဒါ Real Madrid တို့ရင် Isco နဲ့ Gareth Bale ကိုစောင့်ရသည့်ဈေးကွက်မှာ available ဖြစ်တယ်လို့ကမ်းလှမ်းထားလို့ Inter Milan ကတော့ Newcastle ခေါ်ချင်တဲ့ Edin Dzeko ကိုရောက်မှာမဟုတ်လို့သူတို့အသင်းအနေနဲ့ဒါ Alexis Sanchez ကိုတော့ထွက်ခွာခွင့်ပေးကောင်းပွဲရှိတယ်ဆိုပြီးဖော်ပြထားတာလည်းရှိတယ် AC Milan အသင်းကလည်းဒါ Chelsea စိတ်ဝင်စားသလိုတစ်ဖက်က Real Madrid ပါဝင် Paris Saint-Germain တို့စိတ်ဝင်စားနေတဲ့ Theo Hernandez ကိုရောင်းချမှာမဟုတ်ဘူးလို့ဆိုထားသလို PSG ကတော့ Kylian Mbappe ကိုမရဒီခေါ်ယူတက်တန်းမတိုးနိုင်ခဲ့ရင်တော့သူ့နေရာမှာအစားထိုးမဲ့သူကိုသူတို့စပြီးစောင့်ကြည့်လို့ရပြီဖြစ်တယ်ဆိုတော့ Mbappe ရဲ့လက်ရှိခြေနေကလည်းအားလုံးသိထားတဲ့အတိုင်းပဲအသင်းနဲ့တက်တန်းမတိုးနိုင်ပဲဖြစ်နေတာလည်းဖြစ်ပါတယ်ဒါ Borussia Dortmund ရဲ့တိုက်စစ်မှုဟာလန်ကိုဘာဆိုနာနဲ့ Real Madrid နှစ်သင်းကကမ်းလှမ်းမှုတွေကောင်းကောင်းပေးထားတယ်ဆိုပြီးတော့ Agent Mino Raiola ကဖော်ပြထားတာလည်းရှိတယ်။ Now Paris Saint-Germain အသင်းရဲ့
ဒီကစားမဖြစ်တဲ့ Rafinha ကတော့ Real Sociedad အသင်းကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်ဘာဆိုနာကတော့သူတို့ရဲ့နောက်ခံလူ Jordi Alba နေရာမှာအစားထိုးဖို့တဲ့ Valencia ရဲ့နောက်ခံလူ Gaia ကိုခေါ်ချင်တယ်လို့ဆိုထားပါတယ်တစ်ချိန်တည်းမှာပဲဖိုးပါရဲ့အပြောင်းရွှေ့လဲအခုချိန်ထိမသေးကြမရေရာနဲ့ဖိုးပါကိုယ်တိုင်ကအသင်းမှာဆက်ရှိဖို့မသေးကြပေမဲ့သူ့အနေနဲ့ဆောင်းရာသီဈေးကွက်မှာအသင်းကထွက်ခွာသွားဖို့ထက်အသင်းမှာလက်ကျန်စာချုပ်ကိုဆိုတဲ့ဒီဆက်နေသွားမယ်လို့လည်းဆိုထားတဲ့ Newcastle အသင်းကတော့ဒါဆောက်ရသည့်ဈေးကွက်ထဲမှာကစားမတွေအမြောက်အများခေါ်ယူနိုင်ဖို့ကိုအစွမ်းကုန်ကြိုးပမ်းလည်းရှိတယ်ဒါလက်ရှိနေထားရစိတ်ဝင်စားစရာအပြောင်းရွှေ့သတင်းပေါ့ဒါတစ်ချိန်တည်းမှာပဲဒါအပြောင်းရွှေ့ဈေးကွက်စတဲ့အချိန်မှာကျွန်တော်တို့ထိတ်တန်းကလပ်တွေရဲ့အပြောင်းရွှေ့ဖြစ်လာနိုင်ဖို့ရှိလို့တစ်ဖက်မှာလည်း Premier League အသင်းကကလပ်တွေရဲ့အသုံးစရိတ်များစွာသုံးဖို့လည်းရှိတယ် Tottenham ဆိုရင်ငွေအများကြီးသုံးဖို့ရထားသလို Newcastle ငွေအများကြီးသုံးဖို့ရှိလို့တစ်ဖက်မှာလည်း Arsenal အသင်းကလည်းသုံးမယ်ဆိုတဲ့သတင်းတွေတက်သလို Chelsea ဘက်ကလည်းပြင်ဆင်မှုတွေလိုအပ်ရင်လုပ်ဖွယ်ရှိတယ်လို့ဆိုထားပါတယ် Brendan Rodgers ကတော့သူ့အနေနဲ့လက်ရှိမှာရှုံးပွဲတွေဆက်နေပေမဲ့သူ့အတွက် pressure လုံးဝမရှိဘူးဒီသင်းမှာသူ့အနေနဲ့ဆက်ထိန်းသွားမယ်ကောင်းကောင်းပြောင်းလဲသွားနိုင်တဲ့ရလဒ်တွေကိုစွမ်းဆောင်နိုင်လိမ့်မယ်လို့သူကယုံကြည်လက်ရှိတာပါဒါကစိတ်ဝင်စားစရာအားကစားသတင်းတွေကိုတင်ဆက်ပေးတာပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်